ဒီမိဂုံးပေါ်မှာပေါ့နော်ကျွန်တော်ရဲ့ပုဂ္ဂလိကအမြင်နဲ့ဖြစ်ပါတယ်ဒီဖြေရပေါ့နော်ကျွန်တော်ထင်တာတော့ကျမ်းမာရေးအသိပညာအားနည်းခြင်းကြောင့်ရေကျမ်းမာရေးအသိပညာပေးမှုပေါ်ကိုလေးစားလိုက်နာခြင်းမရှိတဲ့တချို့သောလူပုဂ္ဂိုလ်များကြောင့်ဖြစ်တယ်လို့ပဲကျွန်တော်ထင်ပါတယ်ဘာဖြစ်လဲဆိုတော့အခုချိန်အထိကိုကျွန်တော်တို့ဒီ convenience store တွေကျွန်တော်တို့ဒီဒီလမ်းလူသွားလူလာများတဲ့ဈေးလိုနေရာမျိုးတွေမှာအခုချိန်ဒီကို mask မပါတဲ့ဈေးတွေတွေရော mask မပါတဲ့ဈေးဝယ်သူတွေရောဒီတာမန်ကြီးသူတွေပေါ့နော်တခြားသောဟိုအနေရင်လုံသားဟိုအနေရင်လုံသားတွေရောတခြားသောဒီရုံးမဲ့လှုပ်ရှားနေတဲ့ခြေကလူလန်းသားတို့များမှာ mask မပါဘဲနဲ့သွားလာနေတာဒီအခုချိန်ကြီးတွေ့ရပါတယ်ထို့ကြောင့်ဟိုအဲ့ဒါကြောင့်လို့ဟိုပို့ပြီးတော့ဒီလူကြီးပုံကြီးများလာတယ်လို့ယောဂအချင်းကြီးဆိုလာတယ်လို့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့အဲဆိုတော့ကျွန်တော်ပြောတဲ့ထင်မှာပါတော့ပါတယ်ပေါ်ဆာမှုဒါကကျမကြီးဒီလိုယောဂမျိုးကြီးကကျွန်တော်တို့ဒီနှံဖျားတို့ဒုတ်ကွေးတို့လိုမျိုးဟိုလိုမျိုးတယောက်တို့ဦးရောက်တဲ့ချောင်းဆိုးတာဆိုလို့ဟိုချောင်းဆိုးတာလိုမျိုးနှာစီးတာလိုမျိုးဒီဦးရောက်တဲ့ဖြစ်တဲ့ယောဂမဟုတ်တဲ့အတွက်ယောဂအချင်းကြီးမဟုတ်တဲ့အတွက်ကျွန်တော်တို့ဒီလူတူတယောက်ပေါ်ဆာခြင်းကနေပြီးတော့လက်ဆင့်ကမ်းပြီးတော့များစွာသောအော်လူဦးရေထတ်တူခြင်းနေဖြစ်ပြီးတော့ခုချိန်ဒီကိုတည်ဆုံးတဲ့လူဦးရေလည်းမနေဘူးเนาะဟောအဲ့လိုကြီးဖြစ်နေရတာပါအဲဒါပေါ်ဆာမှုကြောင့်ပါเนาะကိုယ်တိုင်ရောဘယ်လိုကြီးဆိုင်ပြီးနေလဲဆိုတော့ဒါကျွန်တော်ရောဘယ်လိုနေလဲဆိုလို့ရှိရင်ကျွန်တော်ကအဲ့လိုမျိုးပါเนาะယောဂကုသခံထားတဲ့လူနာတယောက်လို့ကျွန်တော်ပြုမူနေထိုင်ပါတယ်ဟိုအထူးသဖြင့်ကိုယ့်ကိုယ်မှာထက်သူများကိုမကူအောင်လို့ကြီးဆိုင်ပြီးနေပါတယ်ဘာဖြစ်လို့ဆိုတော့ဒါအဓိကနံပါတ်1အရေးကြီးရယ်လေကိုယ်မှာရှိခြင်းမရှိခြင်းကစစ်မှာပဲသိမှာလားချက်ချင်းမပေါ်ဘူးလားဟိုကိုယ်မှာရှိနေခဲ့ရင်သူများတွေကိုဘယ်လိုမကူအောင်နေရမလဲဆိုတော့ဦးစားပြီးတော့စဉ်းစားပြီးတော့နေစေချင်ပါတယ်ကိုကယောဂမရှိဘူးလို့ကိုယ့်ကိုအရင်အဲ့လိုမျိုးယုံကြည်မှုတွေပြည့်ဝနေလို့ရှိရင်တကယ်လို့ရှိခဲ့ရင်ကုသခံရတယ်လို့ပုံများသွားမှာပေါ့နော်အဲ့တော့အတန်းတိုင်းဆုံးဟိုကိုယ့်ရဲ့ဟိုအိမ်မှာရှိတဲ့လူတွေနဲ့ရောအောင်ကျင်းနေရောကင်းရှင်းစွာကြီးကျယ်လို့ကြီးကျယ်လဲလို့ပဲပြောလူကြီးပဲပြောနေပြောနေဒီအချိန်မှာဘာမှအရေးမကြီးပါဘူးအရေးကြီးတာကျမ်းမာရေးဖြစ်ပါတယ်ကျမ်းမာရေးဒီအမတ်တစ်ဖြစ်နေတဲ့အတွက်ညတို့ပုံမှန်ကိုယ်ခံအားကောင်းတဲ့ပြည်မှုနေထိုင်ရင်းနေထိုင်မယ်ပြောရှင်တတိတန့်ဟိုဟာကိုအေးစေးစေးတယောက်တည်းလွတ်လပ်လပ်ခံနေမှာပဲနေနေစာပဲဖတ်နေဖတ်နေဟိုတချင်းမဲဆိုနေဆိုတခုခုပေါ့နော်ကိုဖြတ်တန်းတဲ့ဒီ liveပြောရရှင် live ပုံမူတည်ပြီးတော့လူကုသခံလူနာတယောက်တို့ကျွန်တော်တို့ကျူဝင်တဲ့လူမျိုးပြုမူနေထိုင်ဖြေရှင်ပါတယ်ဟုတ်ကဲ့ကျွန်တော်လည်းအဲ့လိုပဲနေပါတယ်ကျွန်တော်တို့ကကျွန်တော်ဒီတာမန်ယသားတယောက်ဖြစ်တဲ့လူပညာကိုလောက်ကင်နေတဲ့ယသားတယောက်ဖြစ်တဲ့အတွက်ဒီကျမ်းမာရေးဆောင်ရှောက်မှုဘိုင်းကိုကျွန်တော်ရိုင်းနားတော့မလဲပါဘူးဒါပေမဲ့ကျွန်တော်ခံစားမိတာကျွန်တော်နားလဲသလောက်ကိုကျွန်တော်ပြောအောင်တော့လူကြီးမမျှတာချင်းကနေပြီးတော့စားတယ်လို့ကျွန်တော်ထင်ပါတယ်အဲ့တော့ကျူဝင်မှုခေါ်ထားတဲ့လူတွေကလည်းသူတို့ကိုယူမဆိုင်ဘူးလို့ထင်တယ်လို့ဟိုတစ်ဖက်မှာကျတော့လေသူတို့အတွက်လုံလောက်တဲ့ဝန်ထမ်းမရှိဘူးလို့ယူဆတာပေါ့နော်အဲကျွန်တော်ဟိုဆရာကျမကြီးဆောင်းချောင်းဘူးပြင်းဝန်ထမ်းတွေဘက်ကနေလိုက်ပြောတာတော့မဟုတ်ပါဘူးသူတို့မှလေဒီလိုယောဂမျိုးဆိုတာကကုတဲ့လူကိုမကူပါဘူးလို့ဟိုမရှိဘူးဗျာသတ်မှတ်ထားတာမျိုးကုတဲ့လူလည်းကူးနိုင်တယ်ကုတဲ့လူကပိုကူးနိုင်တယ်ဗျာဘာလို့လဲဆိုတော့ तू ကနေ့တိုင်းဒီလိုတွေနဲ့ထိတွေ့နေရတဲ့ခါကျတော့ဘုကူသူတို့မှလည်းသူတို့ရဲ့စိုးရိမ်စိတ်သူတို့ရဲ့ stress ပြီးတော့သူတို့မိသားစုအရေးရာနိုင်ငံအရေးရာအတွက်စဉ်းစားနေရတဲ့ရွေးချယ်ရာရန်ခတ်နေတဲ့သုံးဖြက်ရာခတ်နေတဲ့တာဝန်ယူမှုရန်ကြီးနေတဲ့နေသားတစ်ခုရောက်တဲ့အတွက်သူတို့ကတော့တန်နိုင်ဆုံးခါတိုင်းထပ်ပို့ပြီးတော့နားလေစေချင်တယ်ပေါ့နော်။ဘာဖြစ်လို့လဲဆိုတော့တစ်ဖက်မှာမိသားစုကလည်းဘာဖြစ်ဖြစ်အလုပ်ကိုပြစ်ပြီးတော့အိမ်ကိုပြန်လာပြီးတော့ကိုယ့်ရဲ့သားသမီးကို unit ထွေးထွေးနေစေချင်ပါပဲလေ။တစ်ဖက်မှာကြီးတော့လည်းကိုယ့်ရဲ့ professional life ကကျန်းမာရေးစောင့်ရှောက်မှုဝန်ထမ်းဖြစ်တဲ့အတွက်ကိုမိဘစကားကိုနားထောင်ပြီးပြန်နေရင်သူ့ရဲ့ဒီ live မှာသူ့ရဲ့အလုပ်ကိုသူမလေးစားရကြမယ်ဗျာအဲ့တော့ဒါဒီကိုဆောင်ရွက်နေတဲ့အချိန်မှာသူမှာစိတ်နှခွသူတို့တွေမှာစိတ်နှခွတော့နေဆုံးရှိကြမှာပဲဗျာအဲ့တော့အတတ်နိုင်ဆုံးတာမန်အချိန်ကြီးထက်ဆိုင်ဒီအချိန်မှာသူတို့ကိုပို့ပြီးတော့ဟိုလေးစားပြီးတော့ပို့ပြီးတော့ဟိုနားလည်ပေးဖို့လိုပါတယ်ကျွန်တော်တို့ဘက်ကလေအဲ့တော့ဒီလိုမျိုးအပြစ်တွေပြောနေမယ်အတူတူဘယ်လိုညှိနှိုင်းဆောင်ရွက်ရမလဲဆိုတော့ဟုတ်ပဲအဓိကဦးစားပေးပြီးတော့ဆောင်ရွက်စီစဉ်ပါဆောင်ရွက်စီစဉ်ပါပေါ့နော်တချင်းအစ်တွေကတော့အများကြီးဖန်တီးဖို့ရှိပါတယ်ဖန်တီးလက်စားရည်လည်းရှိသလိုဖန်တီးပြီးသားရည်လည်းရှိပါတယ်ဒါပေမဲ့ဟိုခေတ်စနစ်အရာကျွန်တော်ပြန်တီးနေရတဲ့ဟာရှိတယ်ပြီးတော့ဟိုထပ်ဖို့အတွက်ကို
ဖယ်ရီဖြစ်နေတာ hari ရှိတယ်ချင်းနေရအဲဟိုဘယ်လိုတင်ထားတဲ့ hari ရှိရောနော်အဲ့ဒီတော့ကိုဟိုဖြည်းဖြည်းချင်းနဲ့ကျွန်တော်ဘာလေးတော့ကျွန်တော်မပြောတော့ပါဘူးဒါပေမဲ့အနည်းဆုံးပြောရရင်နှစ်ခုသုံးခုပြောရမယ်ဆိုရင်ကျွန်တော်အခု29ရက်နေ့မှာကျွန်တော်ဆက်ကူလေးဆိုပြီးတော့တချင်တို့ထုတ်ဖို့ရှိပါတယ်နောက်ထပ်အဲအဲ့တချင်တွေကကျွန်တော်ညီလေးညီလင်းတန့်ရေးပေးထားတာပါပြီးတော့အဲကျွန်တော်အောက်တိုဘာမှာအော်တိုဘာလာဇန်းသူမဟုတ်အော်တိုဘာလာလေလောက်မှာကျွန်တော် long time no see ဆိုတဲ့ချင်းလေးတို့ထုတ်ဖို့ရှိပါတယ်အဲ့ဒါကျွန်တော်ညီလေးဇက်ကြီးရေးထားတာပါဒီတချင်မှာဟုတ်ကဲ့ဟိုဒီနှစ်ခုကတော့အနည်းဆုံးပေါ့နော်ကျန်တဲ့ဟာကြီးတော့ကျွန်တော်ကြိုတင်ပြီးကျွန်တော်မပြောပါဘူးဟိုမပြောဘူးဆိုတာကဟိုဘာမှမတိကြသေးလို့ပါဟုတ်ကဲ့ဒါပေမဲ့တခုကျွန်တော်ညီဆက်တဲ့အတိုင်းဝိုင်းပေါင်းခြင်းဆိုတော့ဒီပါတယ်ကျွန်တော်ရှိမှာတချင်းတွေများစွာဟိုစုထားတာတွေရောလွန်ခဲ့တဲ့5 6နှစ်ထဲကတချင်းတွေလည်းအခုချိန်ထိအဲ့လိုရှိပါတယ်အဲ့အတွက်ကိုလည်းတခြားလေးပလန်ချပြီးတော့ဖြည်းဖြည်းချင်းဒီနုပိနာဖန်တီမှုအကောင်းကောင်းလေးနဲ့တခြား view the site လေးပြိတ္တစီကိုပို့ပြီးမှာလို့ကျွန်တော်ဒီနေ့ကနေပြီးတော့ပြောချင်ပါတယ်